ရခိုင်တို့ရခိုင်သားအပေါင်းအားလုံးတာလီကြပါရခိုင်ဘာသာရေဒီယိုစီစိုင်ကနေကြိုဆိုပါရယ်အင်းနဲ့စီစိုင်မှာစီစိုင်မှုအဖရိုက်ကျွန်တော်မျိုးထက်ကဆရလာဖို့ဖိုက်ပြီးကတတော်တီကိုကျွန်တော်နဲ့အတူမဆော့ရှံမေကတံပရာပီလာဖို့ဖိုက်ပါရယ်ဒီနေ့ထော်လုံးဖို့တတော်တီကတော့ခါမော်ဘမွန်းနေဖလောက်ပုံရောစာတယောက်ပိုင်ရီစပါခွန်ကိုစိုက်ကောက်စီဒေတာတီကခွန်ပူရှာမရှိပေးရီဗျူးနေပါရယ်ကျောက်ဖူမွန်းနေမယောရောကလူငေနေအောင်အမုံမှာတရူလိုဖိုက်သူရစ်စခဲမွန်ကရှိုက်ကွင်တိုင်အောင်တရရုံလာဖို့ပြကောခါပြီးအဲမွန်းနေမှာအရဲစာတယောက်ကိုရခိုင်တဲတော်ကိုတတော်ပြီလို့ဆွဲစီပြေရိုင်းနဲ့ဖဲယူလာရီသတော်အပါအဝင်တက်ခုမျိုးကအရဲသားသုံးယောက်ကိုစိုက်ကောက်စီတက်ကဖဲစီလာရီသတော်နဲ့ရေဘီမျိုးနေမှာစိုက်ကောက်စီတက်ကအရဲသားနစီနီဘောက်ကိုဖဲစီထားပြီးကငွေကြီးကောက်ခံမှုတီရှိနေရီသတော်တီကိုထုံတော်ပြလာဖို့ဖိုက်ပါရယ်ရောနောက်ပိုင်းမှာတော့ခါစိုက်ကောက်စီတက်ကရခိုင်ပြည်မှာရှိရီစိုက်ပိလျှောက်တီကိုနေရဲပင်ဖို့ဖိအားပေးထားပြီးကဘူးတီတော်မျိုးနေကစိုက်ပိလျှောက်တချို့ကိုစိုက်ကောက်စီတက်ကဆယ်အီတီကိုလူတဲ့ရီအပေါ်မှာအမလို့သဖော်ထားတီကိုထုံတော်ပြလာဖို့ဖိုက်ပါရယ်အခုရှင်ကစားပြီးကမော်ဘမ်မွနီဖလောက်ပုံရောစာတယောက်ပါရီစပါခွန်ကိုစိုက်ကောက်စီဒေတာတီကခွန်ပူရှာမရှိပေးရီဗျူးနေရတဲ့တုံးကိုကိုမျိုးထွန်းကစားပြက်တော်ပြပါလာဖို့ဖိုက်ပါရီအကျွဲကဆော့ချော်မေးဖိုက်ပါရီမမ်ဘမ်မွနီကရစ်စန်တန်တာနာမဟင်ရီဖလောက်ပုံရောကဥသင်းဝန့်ပါရီလေကစပါတီကိုစိုက်ကောက်စီဒေတာတီကပိုင်ရှောင်ခွန်ပူရှာမရပေးရိတ်သိမ့်ယူနေရလို့သိရပါရီကရစ်စန်တန်တာအနောက်ဘက်ကွန်အမဲတိုက်သုံးနိုင်သူများကာကြီးမဟင်ရီဖလောက်ပုံရောသာဥသင်းဝန့်မှာစိုက်ပြုတ်ထရီတိုက်တာသမားခရော့ဝေကစပါတီကိုအော်တိုဘာလ22ရက်နေ့မို့ထချိုင်းနာရီလောက်မှာစိုက်ကောက်စီဒေတာချရောက်ကကျူးကျော်ဝန်ရောက်ပြန်ရိတ်သိမ့်နေစွာဖိုက်တယ်လို့ဖလောက်ပုံရောသာတီကပြောပါရီအခုပိုင်ငွေကြေးအကုန်ကြခံပြစိုက်ပြုတ်ထရီပရီသူပိုင်စပါတီကိုစိုက်ကောက်စီတက်ကခွန်ပူချာမဟင်ဘေရေယူနီစွာကအလွန်ရဆတ်တေလုံးရဖိုက်တေပိုင်အခုပိုင်လုံးရတီကဓမ္မရသခိုးတီလုံးတေလုံးရဖိုက်တေလို့လေဒေသခံတယောက်ကပြောပါရင်ကရစ်စန်တန်တာအနီနာကလေတီမှာမွန်ဘရွန်မိုနေဖလောက်ဘရွန်နဲ့ငတန်ဘရွန်ရွာကရာသတိပိုင်ဆိုင်ရီလေတီဖိုက်တေလို့သိရပါရင်နိုင်ငံတော်အကွင်ညိုပြစီမုံဥပဒေပုံမှာငါရငါကာတီနဲ့အမုံဖုံးခဲထားရပြီးကတရရွန်ဆိုင်နေရတွေတောက်ဖို့မူနေမရောရောကလူငင်းနေအောင်အမုံမှာတရလိုဖိုက်သူဇော်ရှော်ရီစခဲမုံကရှိုက်ခွိတ်တက်အောင်တရရုံလာဖို့ပြကောနေရလို့သိရပါရယ်မယုံရောကဖဲစီခဲရပြီးကတရရွန်ဆိုင်နေရတွေကိုဆိုင်ဝနာကျော်နဲ့ကိုထွန်းထွန်းစောတို့ကိုအော်တိုဘာလ20တရနေ့ကတောက်ဖို့မူနေတရရုံမှာယုံထုတ်ခဲ့ကလေးတရလိုဖိုက်သူဇော်ရှော်ရီစခဲမုံမှာလုံချုံရဲ့အကောင့်ပြပြတရရုံကိုလာဖို့ပြကောခရီလိုမိသားစုဝန်တီကပြောပါရင်ရော့ပိုင်တရရုံကိုလာဖို့ပြကောနေစောအခုတခါနဲ့စုကြီးရှိုက်ကင်အထီးရှိပြဖိုက်တဲ့တော့ဖက်စီခဲထားရပြီလူငယ်နေအောင်နဲ့မိသားစုဝန်တီမှာနိုင်နာနေကြရပြီးကတရရုံအနေနဲ့လေအခုပိုင်ပြကောနေစောကိုဥပဒေနဲ့အငြိမ်ဆောင်ဝေါ်တော်ရီလိုလေရော့မိသားစုဝန်တီကပြောပါရင်ကိုဆိုင်ဝနာကျော်နဲ့ကိုထွန်းထွန်းစောတို့မှာလွယ်ခါရီဇွဲလာနစီလီယာနေကဇော်ချောင်းစီကနေပရယ်လုံငယ်သုံးပစ္စည်းတီဝေဖို့အလားဇော်ချောင်းဝေးစခဲနာမှာမသွန်ခါလို့ဆိုပြေရီတက်ဖွေတီကဖက်စီခါစောဖိုက်ပါရင်ယောနောက်ပိုင်းမှာဇော်ချော်ရစ်ခဲမွန်ကတရလူလုတ်ပြေပုံမငါရငါကာတီနဲ့တရဆွေစုခါရီတော့အကူအခါကြောက်ဖူအကျိန်ထောက်ကနေတရရွန်ဆိုင်နေကြရစောဖိုက်ပါရင်ကြောက်ဖူမလို့ရက်ကော့၌ကဒေသခံ၃ယောက်ကိုအော်တိုဘာလ20ရက်နေ့မှာစိုက်ကောက်စီတက်ဖွေဝန်တီကနေတီကနေလာရောက်ဖန်စီခါရီလို့သိရပါတယ်ညပိုင်ဖန်စီခန္ဓာရီသူတီကတော့ကကြောက်ဖူမလို့ရက်ကော့၌ကကိုစင်ထွန်းဦးအောင်လောင်းနဲ့အစိုးရရက်ကော့ကကိုကျော်မွန်ထန်းတို့ဖိုက်ခဲ့ပြီးကသူတို့ကိုကြောက်ဖို့ခရိဆိုင်ခလာရာ30လေးတဲရန်ကိုခွာယူလာပြီးကမိသားစုဝန်တီနယ်လေးအစားသေးမရဖိုက်နေခဲ့တယ်လို့မြို့ခံတီကပြောပါတယ်ကြောက်ဖို့မလို့မှညစ်အရှင်အစ္စရာဆိုင်တီလို့အကောက်ပြပြဲအရေသာတီကိုဖမ်းဆီးနေရပြီးမိမရန်စရာဟင်းတွေလို့တခြားခွာလာဖို့ဆိုပြဲအရေသာတီကိုဖမ်းဆီးနေပြီးကညံပိုင်အရေသာတီကိုဖမ်းဆီးစွာမှာဥဆောက်သူကတော့ခလာရာ30လေးကဘူမှုထားအောင်ကြော်ဖိုက်တယ်လို့မြို့ခံတယောက်ကပြောပါတယ်ကြောက်ဖို့မလို့မှအရေသာ30နိဘောက်ကိုစိုက်ကောက်စီတက်ကရခိုင်တက်တော်နဲ့ဆားဆက်တယ်လို့သံတရားနဲ့စီတာပရိကေတချို့ကိုလေအကရန်ဖတ်မှုဥပဒေပုံမှန်တိနံတရားဆွေးဆိုထားတယ်လို့သိရပါတယ်အဲ့မွနီကစုကိုင်းအုပ်စုတရာပေါင်6ရောကရောဖာတယောက်ကိုရခိုင်တဲတို့ကိုတတော်ပို့ရီလို့ဆွေးစီပြေစိုက်ကောက်စီတက်ကရိုင်းနဲ့ဖန်စီလာရီလို့သိရပါရင်ရော့ပိုင်ဖန်စီခင်ရီသူကတော့ခါတရာပေါင်6ရောကဥကုကိုနိုင်ဆိုသူဖိုက်ပြီးကအော်တိုဘာလ20ရက်နေ့နိခွန်နာနာရီလောက်မှာသူနိအီနာကရောက်ခဲဝန်ဝါနာမှာတဲဆွေးထားရီအွန်အား20လောက်ရှိရီစိုက်ကောက်စီတက်တာတီကရိုင်းနဲ့ဖန်စီလာစော်ဖိုက်တယ်လို့ရောဖာတယောက်ကပြောပါရင်သာဖိုက်သူဖန်စီခင်ရီတော့ဖာခွန်ဖိုက်သူမှာစွန့်ရီပြီးကထမောမဆနိုင်ဖိုက်နေပြီးကအမေအတိုက်ရာဖိုက်စီရေလိုမိသားစုဝင်အမျိုးသမီးတယောက်ကပြောပါရင်ဥကုကိုနိုင်မှာတရာပေါ်လျှောက်ရောမှာမိသားစုနဲ့အတူလီလိုကိုက်စားနေသူတယောက်ဖိုက်ပြီးကမရဖိုက်သူနဲ့အတူနနိုင်အရီသမီးတယောက်နဲ့ကိုလာအရီသားတယောက်ရှိပြီလို့သိရပါရင်အဲမွနီမှာအော်တိုဘာလာစီကိုဝါနေကလည်းအမျိုးသမီးနှစ်ယောက်နဲ့အမျိုးသားနှစ်ယောက်ကိုစိုက်ကောက်စီတက်ကဖန်စီခါပြီးကဟော်ရော့ရောကစိုက်တဲ့အမျိုးသမီးတယောက်ကိုလည်းအော်တိုဘာလာစီခေါ်ဝါနေကဖန်စီခါပါရင်ယောဘရောအော်တိုဘာလာစီလီယာနေကလေအဲမိုနီကစုကိုင်းအုပ်စုတောင်မော်ရောက UNL ဒူတိုက်နေမှုတူဦးဖိုက်သူကိုဘရာဂီကိုလေစိုက်ကောက်စီတက်ကဖန်စီပီကေတဲဖဲလိုက်တ
ည်လို့သိရပါတယ်ရန်ဘရင်မို့မှာစားကောက်စီတက်ကဒေသခံအရဲသား20နိဘကိုဖမ်းဆီးထားပြီးကတချို့ကိုလည်းရခိုင်တပ်တော်တဲဖွဲ့ဝန်တီးလို့ဆွဲဆွဲပြန်ငွေကြေးတောက်ခံစွာတီးဟိတ်နေတယ်လို့သိရပါတယ်။အေအေနဲ့ဆက်ဆက်တယ်လို့တယောက်ကသတောင်းပြိလိုက်ကလိုက်ဖမ်းပြန်ရောင်းအထက်ကငွေကြေးတက်နေတဲ့အပေါ်မှာကရီပရီကတယောက်ကိုရှိုင်းသိန်းကနေသိန်း20အထိတောက်ခံနေစွာဟိတ်ရလို့ဒေသခံတယောက်ကပြောပါတယ်။ရန်ဘရင်မို့မှာအော်တိုဘာလ9ရက်နေ့ကပေါင်း15ရက်နေ့အထိဒေသခံ16ယောက်ကိုဖမ်းဆီးပြန်ရန်ဘရင်ရစ်စကန်မှာထိုင်သိမ်းထားပြီးကရောင်းအထက်ကတချို့ကိုပြန်ထောက်နိုင်ဖို့တော့ညှိနှိုင်းစွာတီးလို့လို့ဖန်စီခံထရသူတယောက်မိသားစုဝန်တယောက်ကပြောပါတယ်။ရပိုင်ဖန်စီခံနေရတဲ့သူဒီကတော့ကတန်နာပွန်ရောကကိုအောင်လွန်ထွန်းကိုစားခန့်စွာမောင်နိုင်လောင်းဦးဇနိမရောကဥဟန်ထွန်းဥအောင်ကျော်ဝန်းဥအေပရီကျော်ဥဂုတ်ရွှန်းနဲ့အောင်တော်ရောကကိုစားခန့်စွာအပါဝန်စူးစူးပေါက်တဆဲချရောက်ဖိုက်တယ်လို့ဆိုပါတယ်။ဖန်စီထသူဒီကတချို့ကိုစိုက်ကောက်စီတက်ကငွေရှိုင်းသိန်းကနေသိန်း20တိယူပြပြန်လွှဲပြီးပြိကေအပရမတစုံတရာမပြော့ဖို့နဲ့ပြန်လို့ဖန်မခန့်ချန်ဆိုကေသူတို့စကားကိုနောက်ထောက်ဖို့လေခရင်ခောက်ထရီလို့ဆိုပါတယ်။ရခိုင်ပြည်မှာစိုက်ကောက်စီတက်ကအရဲသဒေသခံတရာ90လောက်ကိုဖမ်းဆီးထားပြီးကရောင်းအထက်ကတချို့ကိုပုံမငရငါကာကြီးငရငါခါခွေရုံးနဲ့အမှုဖွန်တရာဆွေးထားရပိုင်တချို့ကိုလေဆေးခွန်နိုင်တိုက်ရုံးနဲ့အမှုဖွန်ထားရလို့သိဟိရပါကောက်တံပရယံအင်းနေသဒအစီစဲကိုအေမာရဲနာလိုက်ပါတယ်အခုစပြီးကစိုက်ကောက်စီကရခိုင်ပြည်မှာရှိွေစိုက်ပိချောက်တီကိုနေရဲပေဖို့ဖီအားပိနေရပိုင်တဖားမလေးဘူးတိတော်မျိုးနေစိုက်ပိချောက်တချို့ကိုစိုက်ကောက်စီတဲကဆဲအေးထောက်ပဲလူတဲခါစုံနဲ့ပဲတဲ့တို့သဖို့ထအမွန်တီကိုထုံတော်ပြလာဖို့ဖိုက်ပါရင်ရခိုင်ပြည်ကြောက်တော်ပူတိတော်နဲ့တခါမုန်းနေတိမဟိရီစိုက်ပိချောက်တိကိုပေါလန်ရာတီမှာနေရက်ကိုပြန်ခဲ့ဖို့စိုက်ကောက်စီကဖီအားပီတာပရိကေအခုရပယ်တော်မှာပူတိတော်ခရဆိုင်တဲနေမှုဘူမှုဂရီတင်မှုအောက်ကစိုက်ပိချောက်တချို့ကိုဆန်တချို့ထောက်ပံ့လှူတန်းခါပါတယ်။ရပယ်စိုက်ကောက်စီတက်ကစိုက်ပိချောက်တိကိုဆန်ထောက်ပံ့လှူတန်းခါရဲ့အပေါ်မှာဇာပိုင်မွန်ဘာရီလေးလိုပူတိတော်မုန်းနေပြည်သူလှုပ်တာကိုစလေဟာဥအောက်သောချွေကိုစားသွေမင်ဂရီတွေကသူကအခုပိုင်ပြောပါတယ်။ရောချောင်းကရေဆရာရဒရမလောက်ပြဆိုတာအရုပ်ပြဆိုတာလေစေတနာပါရလောကတိကမဟုတ်အခုဘူးဒီတော့မြို့ထမှာရှိတယ်ရခိုင်တယံသားကြီးအထမကပေါ်ပြိလာတဲ့လူတွေကိုအတောင်းအရမမောင်းထုံးနေလိုက်ထုံးနေပြန်ပါဒီထာတိရှိသူကတဖကအကူမရပြိလာတဲ့တချို့ပြန်သပိတ်တော်ရောဘာလို့ဒီကိုမိန်တက်ပြိပြိလာတဲ့တချို့ကမှရပ်ပဲစင်တိုင်းရှိပြိတာရေဆိုတော့ခိုင်ဆောင်လူထုကိုစားမြင်ဆိုတာရခိုင်မှာမိပွင့်ဖောင်ဒေးရှင်းကလှူထားတဲ့ဆန်ဒီကိုတောင်မှကင်းစက်ချဆိုကြအများလူထုကိုတေဒနာမရှိပြည်နယ်ရှင်းကအလောက်တားရဲ့တဖို့ရဖိုက်ဆိုကြရောင်းချမ်းပြည်ရဲ့ဟန်ဘာဒီရဖိုက်တေဒနာပါတဲ့လောဘတိမဟုတ်လူပါရှင်းဆန္ဒထောက်ထားတဲ့အကူအညီပြည်ရဲ့ဖိစစ်တီကိုလည်းအာလို့လည်းတဲထားတယ်။လာရန်ကုံစီစီဆောင်မှုတွေလည်းပိတ်ပန်ထားတယ်ဆိုကြအရှင်းကရပ်ပါရုပ်တားရဲ့လုံလောက်မှုမရှိဒီကပလတ်ဆိုတခုရပါတယ်စေတနာမှာပါပေးတဲ့လူတွေတခုဖိုက်တယ်ဘူမိုဂရီတင်မိုအောက်ကအော်တိုဘာလ20ရာနေ့မှာဘူးသီတော်မို့နေကူတာဘရာမူဆလောင်ရွာသရာတောင်တောင်ရွာကျောက်စာတိုင်သပိုက်တော်ရခိုင်ရွာနဲ့သပိုက်တော်မူဆလောင်ရွာတိကစိုက်ပိရှောင်းအိမ်ထောက်စု480ကိုတိုင်ထောက်ကိုဆန်တိုင်နှုံနဲ့ဘူးသီတော်မို့ ECD ဖုန်ကြီးကျောက်မှာထောက်ပန်းခါဆိုတာဖိုက်ပါတယ်အထာကညွန်ကရလို့တိုင်ရခိုင်ရကလေးတော့အခုပါစိုက်ပိရှောင်းတိကိုမာရရတော့စိတ်မကောက်ဖိုင်မင်းပရိကေအယောင်ဆုံး red dead zichan ရလို့ရောင်းအခမ်းနာမှာဘူမိုဂရီတင်မိုအောက်ကပရဆိုခါပါတယ်အခုပါအစားအသောက် credit တွေအချိန်မှာဆန်တအိရာရီအတွက်ကျေးဇူးတော်ရီလို့စိုက်ပိချောင်းအမျိုးသမီးတယောက်ကပြောပါတယ်။ဩဆိုအစောပိုင်းကျေးဇူးနေရှင်ခါဆန်စိတ်တေပူလို့တော့ဝင်သွားပါတယ်။ဒီအင်ဂူတော့တော့ချွန်နေပါတယ်။ဘူးဆန်တော့လူလိမရာဆိုင်နေပါတယ်ဘူး။ဒီရောကူတော့ပဲလူလာလာလိမေးလို့ပြောပါတယ်ဒီမှာအခြေကြီးကျောင်းမတားတာဆိုခိုင်းနေတဲ့ဒီကုံတော်လူလိတနော့ပါတယ်လို့ပြောပါတယ်သူကညဆန်ထောက်ပွင့်ပွဲကိုစိုက်ကောက်စီအရာဟင်းတီအပါဝန်မြို့နယ်အုပ်ချုပ်ရေးမှူးဦးကျန်အေးနဲ့ဌာနဆိုင်ရာတာဝန်ဟင်းသူတီလေးတာရောက်ခခဲ့ပါတယ်။အခုပါဆန်တီလှူဒန်းထောက်ပန်းပရက်စွာကတကိစေတနာနဲ့မဟုတ်ပြီးတန်ဘရန်ဟမ်ဘရာလောက်စာရာဖိုက်တယ်လို့လေဦးအောင်တော့ချွေကအခုပါပရော့ဆိုလာပါတယ်။ရချောင်းလေးတော့တဖက UL ဖက်ရပါအခါတရံပါဒီဒီပန်နီနီဇူဒီမွတ်စလင်အပါဝန်ရပါလူပြီးကိုပြီးနေဆိုကာလို့သူတို့ဖက်ကရပါလိုက်ရိုတန်တယ်လောက်စွာလာလို့ကတောင်းကားတယ်ရခိုင်ပြည်မှာစိုက်ပိချောက်တိကိုလူသားချစာနာမှုအကူအညီတိပိနေရ NGO နဲ့ INGO အဖွဲ့စစ်တိလလခွန်ကိုစိုက်ကောက်စီကပိတ်ထားပြီးကစိုက်ကောက်စီအစိုးရကလည်းတစုံတရာထောက်ပံ့ပြီးစွာမဟင်ရပါဒေသအတွင်းမှာလည်းကုန်းလန့်ရီလန့်တိကိုပိတ်ပြန်ကုန်းစီစီဆောင်မှုတိကိုအကဲသက်မဟင်စိုက်ကောက်စီတဲကပိတ်ထားရတော့စိုက်ပိချောက်တိမှာကကောက်အခါခေကုန်းနေကြရလို့သိဟိရပါကောက်တံပရယံဒီနေ့ရခိုင်ပါသားရေဒီယိုစီစဲကိုဒီမှာရဲနာလိုက်ပါတယ်